ရှမ်းမြောက်ဒေသမှာ30နှစ်ဆက်ခွန်စစ်စင်ရေးကြီးစတင်ခဲ့ပြီးနောက်အညာဒေသစကိုင်းတိုင်းတဲကမြို့တွေဖြစ်တဲ့ကောလင်ပင်လယ်ဘူးရွှေပြည်မော်လူခမ်းပတ်စတဲ့မြို့တွေကိုဒေသကာကွယ်တပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပါတယ်ဒါပေမဲ့ခရိုင်မြို့တစ်မြို့ဖြစ်တဲ့ကောလင်မြို့ကိုတော့စစ်ကောင်စီတပ်ဖွဲ့ကပြန်လည်ရရှိရေးမြေပြင်ကနေစစ်အင်အားထောင်ချီတိုက်ခိုက်ပြီးလေကြောင်းကနေလည်းတိုက်ခိုက်မှုတွေပြုလုပ်ခဲ့လို့ကာကွယ်တပ်ဖွဲ့တွေကကောလင်မြို့ကိုပြန်လည်လက်လွတ်လိုက်ရပါတယ်ကာကွယ်ရေးတပ်ဖွဲ့တွေဟာနေရာတစ်ခုခုကိုတိုက်ခိုက်သိမ်းပိုက်တော့မဲ့အခါမျိုးတွေမှာစစ်ကောင်စီတပ်ဖွဲ့ကလေကြောင်းကိုအစမတန်အုံပြုတိုက်ခိုက်လေရှိလို့စစ်မျက်နှာကြကြဖွင့်ပြီးနေရာအများစုကိုတပြိုင်တည်းတိုက်ခိုက်နိုင်မှသာစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကို short ချနိုင်မှာဖြစ်တယ်လို့အညာဒေသကမြို့နယ်အုပ်ချုပ်ရေးအဖွဲ့ဝင်တဦးဖြစ်တဲ့ဦးအောင်ကပြောပါတယ်ကိုလင်းပြန်လည်လို့ရတယ်ကင်ဒီသိမ်းလို့ရနိုင်လို့နီးနီးနေထားပေါ့ကာရဘာတင်ပြီးကံဒီလေးမှာနောက်ဆုတ်ပေးရတဲ့အနေထားမှာကျွန်တော်တို့အဓိကကဒီတော်လိုင်းအင်အားစုတွေအတွက်မှာလေချောင်းရံလေချောင်းနဲ့တိုက်ခိုက်လာလို့ရှိရင်အမတုနိုင်တဲ့အနေထားဒါဟိုတိတိတသာကြီးပေါ်လွင်းနေတယ်ပေါ့အဲ့ဒီအချိန်မှာကျွန်တော်တို့ဒီတော်လိုင်းအင်အားစုတွေဘက်မှာလေချောင်းရံကာကွယ်မဲ့လက်နက်တွေစုဆောင်ထားမလားဒုတိယမဟုတ်သူ့ရဲ့လေချောင်းအင်အားတိုက်ခိုက်မှုရောပါတော့ကျွန်တော်တို့ကအစ်မျက်နှာကိုအကျေကြီးဖွင့်မလားဆိုကျွန်တော်တို့အညာမှာကဟိုလူအင်အားရှိတယ်ဗျာဂိုင်းအင်အားအထိုက်တင်ရှိတယ်အဲ့ဒီပေါ်မှာဒီဒီမှာဆွဲဖို့ ਨੇ ဟိုခရမ်းထောက်ပတ်မှုအတွက်ဒိုင်းနာလက်နက်ကင်ကြီး ਨੇ ဒီတဲ့ပူပြီးချိတ်ဆက်မှုပိုလိုအပ်မယ်ပေါ့ဒီတဲ့ပူကောင်းရင်တော့ပူပြီးတော့စစ်စင်ရေးအောင်မြင်နိုင်မယ်လို့ကျွန်တော်မြင်တယ်ဗျာကာကွယ်တပ်ဖွဲ့တွေကမြို့သိမ်းတိုက်ပွဲတွေတိုက်ခိုက်ဆင်နွှဲခြင်းမျိုးမှာစစ်ကောင်စီတပ်ကလေကြောင်းတိုက်ခိုက်မှုအလွန်ကျွံပြုတ်လောက်တာမြို့ပေါ်ကရက်ွက်တွေကိုမီးရှို့ဖျက်ဆီးတာတွေလှုပ်ဆောင်လေးရှိပါတယ်ဒီခါမှာပြည်သူလူထုအနေနဲ့နေရဲဆွန့်ခွာထွက်ပြေးရတာအိုးအိမ်စီစဉ်တွေပျက်စီးဆုံးဆုံးရတာတွေရှိလာပါတယ်ဒါပေမဲ့လည်းပြည်သူတွေအနေနဲ့ဆက်အာဏာရှင်စနစ်အဆုံးသတ်ရေးအဆုံးထိတိုက်ပွဲဝင်သွားရမှာဖြစ်တယ်လို့မကွေးတိုင်းတဲကမြို့နယ်တစ်ခုမှာစဲကူတာပေးနေတယ်လို့ကလေးတွေကိုပညာသင်ကြားနိုင်ရေးဆောင်ရွက်ပေးနေတဲ့ဒေါက်ခင်လေးကပြောပါတယ်ကျွန်တော်တို့ဒီစိတ်ပေါ်လာရတာလည်းရှိတယ်ဆက်စင်းရတာလည်းရှိတယ်ဆုံးဆုံးလည်းရှိတယ်ဘာလို့လဲတော့ပူဆိုးရတယ်ရှိတယ်အဲ့ဒါတွေကတော့ကျွန်တော်တို့ဒီဖြစ်နေတဲ့အတွက်ကြောင့်လို့စိတ်ခံစားချက်ဆိုတာကတော့ဘာလို့လဲဆိုရရှိတာတော့အပြည့်ကိုကျဲနေတာပေါ့နော်ဒီမှာလည်းရှိတဲ့လူတွေကဒီစိတ်စားချက်တွေဖြစ်နေဒါပေမဲ့လည်းအဲ့ဒီခံစားချက်တွေကျွန်တော်တို့အကြမ်းဖြစ်နေလို့မလို့ကျွန်တော်တို့ဟိုဖြစ်လို့ကျွန်တော်တို့ဖြစ်ဟာဖြစ်လို့ခံစားရတယ်ဆိုလို့ကျွန်တော်တို့ခံစားချက်ကိုကျွန်တော်တို့ခံစားမယ်ခံစားပြီးလို့ရှိရင်ကျွန်တော်တို့ပြန်ပြီးတော့ရုပ်ရှင်ပြုတ်ပြီးတော့တော့ဒီစကားစကားကိုဆက်လက်ပြီးတော့တော်လုံးရောမှာဖြစ်ပါတယ်အနာသိကလာအုံနဲ့ကြော်လာတာနဲ့အမျှအညာဒေသကတော်လိုင်းဟင်းအင်အားစုတွေကလည်းတစတစစုဖွဲ့မှုအားကောင်းလာနေပါတယ်။ဒါပေမဲ့အခုတက်ပုံမိုတဲ့အောင်မြင်မှုတွေရရှိနိုင်မှုအတွက်ဆိုရင်လက်နဲ့ခဲရဲများပုံမိုလိုအပ်နေပြီးအမိန်ပေးကိုကဲမှုစနစ်လည်းအခုတက်ပုံမိုကောင်းမွန်လာအောင်တိဆောက်ဖို့လိုအပ်နေတယ်လို့တော်လိုင်းတက်ဖွဲ့တွေကပြောဆိုထားပါတယ်ခင်ဗျာ Mizima TV application မှာနေ့စဉ်နောက်ဆုံးရသတင်းတွေအထူး interview တွေစောင်းပါးတွေဒါမကနိုင်ငံတကာရုပ်ရှင်တွေဇာတ်လမ်းတွေတွေနဲ့အစီအစဉ်ကောင်းများစွာကိုတနေရာထဲမှာပဲကြည့်ရှုနိုင်ပါပြီ။ဒါကြောင့် Mizima TV application ကိုအခုပဲရယူလိုက်ပါနော်။